ဒီဆုံးသွားလေတော့သူတွေရဲ့ဂရိညာအဆင့်တန်းကို
မြင်ညာနဲ့ကြည်ကြံရတာဟာလက်ဆိုပြမှာဗိမာယုံပဲတဲ့ဒါကြောင့်ဒီလိုမပြောကြရဘဲနဲ့ကိုယ်ဟာကိုယ်ပဲဆုံးဖြတ်သွားနိုင်အောင်ဓမ္မရသာဆိုတဲ့တရားကိုဟောမယ်ဓမ္မဆိုတာကတရားအာရသဆိုတာကမှန်မှန်တရားကြီးပေါ့မှန်တဲ့လားတူတဲ့တရားကြီးလို့ဆိုလို့ရမှန်ဆိုတာအိမ်တိုင်းမှာရှိနေကြတာပဲမှန်ကိုအိမ်မှာထားကြတာပါလို့ဆိုလေသဂရိတမမြင်နိုင်တဲ့ကိုယ်စိတ်တိုင်းမှာအပြည့်စုံမရှိအတိုးကြမကြကိုကြီးဖို့ပဲမို့လားဘယ်နည်းပေါ်တိုင်းဒီကုလိုရရှိရတယ်သွားမယ်ဆိုရင်သာဒီမှကြီးရသေးတယ်အကျိုးမကျသေးရင်လည်းပြည့်ပြင်လို့ပဲအတိုးကြနေရင်လည်းသူသွားလို့ရကိုစိတ်ချလက်ချနဲ့သွားရုံနဲ့အခုတရားထုတ်တဲ့ပုဂ္ဂိုလ်တွေမှလည်းဒါလိုပါပဲဒီဓမ္မရတာဆိုတဲ့တရားမှန်ကြီးနဲ့တိုက်ဆိုင်ပြီးပုဂ္ဂိုလ်ကိုကြည့်ရမယ်သမဇာတရားတော်နဲ့အညီကုသနာမှာပြည့်စုံနေကြလားမပြည့်စုံနေဘူးလားဆိုတာကိုသိတိုင်းပြီးကြည့်ရမယ်ပြည့်စုံနေတာတွေ့ရင်မမျက်ဝါလာဖို့ပဲကိုညာစင်တန်းကိုလည်းသိကြလိုက်စကိုယ်တိုင်သိရဖို့ပဲမပြည့်စုံနေရင်လည်းပြည့်စုံအောင်ဆက်ပြီးအထုတော်လို့ပါပဲဒီလိုဆက်ပြီးအထုတော်ရဲ့ပြည့်စုံတဲ့အစင်တန်းကိုလည်းရောက်သွားနိုင်ပါလေဒါကြောင့်ယေနာမမြင်တဲ့လာတူတော်အရှင်တရားကိုရင်ကားနဲ့သမန္တရတော်ပြည့်စုံတော်အရိယသာဝကမြတ်စွာဘုရားဤတိသာသီတော်ပုဂ္ဂိုလ်သည်သွားတတိသာအစေအရိယသီတော်ပုဂ္ဂိုလ်သည်အကင်ခါမန်းတော်လို့ရှိခဲ့ပါမူပြောခြင်းလို့ရှိရင်သူမြတ်ခြင်းလို့ရှိရင်လည်းအကင်ခါမန်းတော်လို့ရှိခဲ့ပါမူအတ္တနာမီးကိုယ်တိုင်ပင်အတ္တနာမီးကိုယ်ကိုပြာကလေးရပြောပြဆုံးပြနိုင်ပါ၏ဂိန်းသည်ဘယ်လိုပြောပြဆုံးပြနိုင်သည်ဟုမူကအာငါသည်ဒီနေ့ရောကိုမီးသောငရဲရှိတယ်ငရဲတို့ကြားရမှုကိုမြည်ပြီးအာမိဖြစ်ပေ၏ငါတော့ငရဲကိုမကြောက်နိုင်တော့ဘူးလို့ဒီလိုလည်းပြောကြနိုင်ပါလေတဲ့ဒီနာတိသနာယောနိဒေသံဖြစ်မှုကုန်၏ဒီနာတိတိဝိတ္တပြိတ္တာဖြစ်မှုကုန်၏ဒီနာပါယဒုတိယနိပါတော်မကောင်းဆိုးဝါးလာတဲ့ဘယ်ကုန်များသောပြုပြဲကြပါမှုကုန်၏ငရဲဒေသံပြိတ္တာသူရကဲဆိုတဲ့ဒီဘယ်တော်မှာသိရမှာလဲသုံးသားရည်ကြီးပြောကြနိုင်ပါတယ်သုံးချနိုင်ပါတယ်အာငါဒီသောတာပန်တော်ဘဒ္ဒပုဂ္ဂိုလ်ဒီအတ္တမိဖြစ်ပြီငါဘဒ္ဒပါမယ်လို့ဒီလိုလည်းပြောကြသုံးချနိုင်ပါတယ်အာဝိပါဒဓမ္မပစ္စည်းရဲ့ပယ်လေးပါးတော့ကြားပါမှုမရှိတော့ဘူးဤရတော်အရိယာမဲဖြင့်မြဲတော်ကတိညာရှိ၏ဒါရယာမဲကတိတွေလဲသွေးမှာတင်းဆောင်သွားကြမရှိတော့ဘူးအပညာတွေဟာလဲဆိုးရကြောက်ကြသွားကြမရှိတော့ဘူးတတိယညာရဲ့ကိန်းကိုမြဲနေပြီဆိုတာကိုကိုယ်တိုင်ပဲသုံးပြနိုင်ပါတယ်သံဃောရိပရာယနာကိုယ်တိုင်ပြရသောသမေညာလည်းသုံးသလာရရှိပြီတော့ဤအဘိမေပညာများကိုရာမရှိပေမဲ့ကိုယ်တိုင်ပဲပြီးသွားနိုင်ပါပြီတဲ့ဒါကြောင့်ဓမ္မတာတရားတွေနဲ့ပြည့်စုံနေရင်ငါဗုဒ္ဓဘာမဲအဘိလေးပါလည်းမကြနိုင်တော့ဘူးအဘိမေပညာများကိုလည်းကိုယ်လိုလိုပဲအားထုတ်ပြီးရောက်သွားနိုင်ပြီလို့သုံးဖြတ်နိုင်ပါတယ်။အဲဒီပြုပြင်ရတဲ့ဓမ္မတာတရားတွေကဘယ်နှပါးရှိသလဲဆိုလို့ကြည့်ရင်၄ပါးရှိတယ်။အဲဒီ၄ပါးကဘာတွေလဲဆိုရင်ဘုဒ္ဓေအဝိဇ္ဇာသတ္တရေနသမန္နာရတောဓမ္မေအဝိဇ္ဇာသတ္တရေနသမန္နာရတောသံဃေအဝိဇ္ဇာသတ္တရေနသမန္နာရတောအရိယကံတေဟိပိလေဟိသမန္နာရတောဘုရေမြတ်စွာဘုရား၌အဝိဇ္ဇာတရားရဏညာဖြင့်ပြည့်ဝမြင်ပြီး၍ယုံကြည်သောတရားတရားနှင့်တမန်လာတော်ပြည့်စုံ၏။ဘုရားစီဘုရားမှာပဲလို့ညာနဲ့တွေ့ပြီးတော့ဘုရားရဲ့ပုံမှာမတုံမလုံနေအောင်ဉာဏ်ညာသာပြည့်ဝမြင်ပြီးတဲ့တရားတရားနဲ့ပြည့်စုံရမယ်တဲ့။တို့သူဓမ္မေဝိဇ္ဇာတရားရဏတမန်လာတော်တရားတော်မှာလဲညာနဲ့တွေ့ပြီးတော့မတုံမလုံပြည့်ဝမြင်ပြီးတဲ့တရားတရားနဲ့ပြည့်စုံရမယ်တဲ့။သံဃေဝိသရတာရဏသမန္နာရတောသံဃာရောရဲ့ပုံမှာလည်းညာနဲ့တွေ့ပြီးတော့မတုံမလို့သက်ဝင်ကြည့်တဲ့တရားတရားနဲ့ပြည့်စုံရမယ်ပြီးတော့အရိယာသံတေဤတိလေဤသမန္နာရတောအရိယာတို့ညာနှောရတဲ့သီလနဲ့လည်းပြည့်စုံရမယ်ဆရာတရားသံဃာယရဏ၃ပါးကိုယုံကြည့်တဲ့တရားတရားက၃မျိုးအရိယာတို့ညာနှောရတဲ့သီလက၃မျိုးပေါင်း၄မျိုးအဲဒီ၄မျိုးဟာအရိယာပုဂ္ဂိုလ်မှာပြည့်စုံမြဲရှိတဲ့သမားရတာတရားတွေပဲအဲဒီတရားတွေနဲ့ပြည့်စုံနေသလားမပြည့်စုံနေဘူးလားဆိုတာကို
ိုရင်သင်ရင်းဒီစစ်ဆေးကြည့်ရမယ်အဲဒီဓမ္မရတာ၄ပါးထဲမှာဘုရားကိုယုံကြည်မှုတရားဆိုတာကဘုရားဘာသာဝင်ဆိုရင်ကိလေသာတွေဘောကသာပြီးဘုရားကိုယုံကြည်လာတာပဲဘောရမပြားဆိုတာဟုတ်တယ်ဘုရားပြားဆိုတာမှန်တယ်ဒုက္ခမှာဘုရားကြီးပြန်မှန်ပဲလို့ဒီလိုယုံကြည်လာကြတာပဲသို့တော်လည်းဒီလိုယုံကြည်လာကြတာမယုတ်ကလာကြလောက်ပဲရှိသေးတယ်မတိုင်းလုံးနေဘူးဝါရဆံကောင်ပြောကောင်းတဲ့သူတွေကယုတ်တိယုတ်တာနဲ့ပြအောင်ပြောလို့ရှိရင်ဒီမြုပ်ကလာကြတာဆိုတဲ့ယုံကြည်မှုကပြည့်စည်သွားနိုင်နေတယ်ဒီကာလမှာဘာသာဝါရတွေကပေါ်ပေါ်ပါရင်းနဲ့သာဝရတရားဝါရယုတ်ဝါရဘာဝါရညာဝါရနဲ့ဒီလိုဘာသာဝါရတွေကများပါပြီနဲ့အဲဒီလိုဝါရမျိုးတွေနဲ့အတိုက်ခံနိုင်လို့ဟာလို့ရယ်ယောဂလာတရာတရားဆိုတာကတော့မာမအားရှိတာမဟုတ်ဘူးမထိုင်ရဘူး။တန်ခိုးဝါရတွေနဲ့တက်လိုက်ရင်ရင်းရင်ကြေကြာသွားနိုင်တယ်။ဒီဘဝမှာပြတောင်းမှနောက်နောက်ဘဝတွေကြတော့ပြတ်သွားနိုင်တယ်။ဟောဒီခုပြောနေတဲ့ယုံကြည်မှုတရားကတော့ဒီလိုပြောသားတရားမျိုးမဟုတ်ဘူး။ဝိသရတရားလို့ဆိုထားတဲ့အတိုင်းဘုရားကိုညာနဲ့ပြစ်ပြီးတော့မပြစ်ပြင်နိုင်အောင်တိုင်ငယ်ငယ်နဲ့ယုံကြည်တဲ့တရားတရားကိုလည်းဆိုလိုတယ်။ဒီညမှာဘုရားကိုတွေ့ရဆိုတာကတရားသူနေရာမှာပေါ်လာတဲ့တရားပုံသဏ္ဍာန်ပြတာမျိုးလည်းဆိုတာမဟုတ်ဘူးဘယ်တော့ရှင်ဆရာတရားကိုပြတာတောင်းမှမျက်စိနဲ့ဖူးတွေ့ရတာမျိုးလည်းဆိုတာမဟုတ်ဘူးအမှန်မှာတော့မြတ်စွာဘုရားကဂုဏတော်ကိုညာနဲ့တွေ့ပြီးတော့တရားစစ်ပြမှာပဲလို့ခံရမင်းကြီးယုံကြည်တာကိုလည်းဆိုလိုတယ်ဒါကိုတာရကပြရမယ်ဆိုရင်မြတ်စွာဘုရားကတရားတော်မူရာကိုပြသွားတဲ့အခါလန်ကြီးမှာဥပဒါဆိုတဲ့ကျက်ကလုံးနဲ့တွေ့ရဲဒေရဥပဒါကြီးကဘုရားဝန်မဟုတ်ဆုံးသားနဲ့ညသာဘုရားကလည်းမိမိညာဘုရားစီဖြစ်တဲ့အကြောင်းဒီနာဆိုတဲ့ဘွယ်ရူအရဟံဆိုတဲ့ဘွယ်ရူများကိုဆန်လိုက်တဲ့အကြောင်းတရားလုံးစုံကိုပုံပြီးတဲ့အကြောင်းများကိုပေါ်ပြပြီးတော့ဗုဒ္ဓဘုရားရှင်စီပဲလို့ဝန်ခံနာမှုတဲ့ဒီတော့ဥပဒါကြီးကခုပေးရပါဦးတော်လို့ပြန်ပြောတယ်အာဟုတော်ငါရှင်ဥပေးရပြီးသင်ပြောတဲ့အတိုင်းဟုတ်တယ်လေဟုတ်ရည်ဟုတ်မယ်ဆိုဟုတ်လို့ပါရဲ့ဘုရားကြီးကဒါတော့ဒါသူတင်ရင်လည်းပြောပြီးသူလမ်းလူသွားတာပဲသူစိတ်ထဲမှာဘုရားမှမတည်သေးဘူးမယုံသေးဘူးဒါဘာကြောင့်လို့ဆိုလို့ရှိရင်ယောက်ျားနဲ့မြင်တွေ့ရတော့လဲညာတွေ့မတွေ့သေးလို့ပါပဲအဲဒီကနောက်မြတ်စွာဘုရားရှင်ဆွေကြီးတို့နေရာကိုရောက်သွားတယ်အဲဒီကြတော့မြတ်စွာဘုရားကရှင်ဆွေငါ့ဦးကိုတရားနာဖို့တိုက်တွန်းတယ်ငါဒီချင်းချင်းနဲ့ဆွေကြီးပါတရားကိုသိလာပြီတရားပြလာပြီအဲ့ဒီတရားငါဟောမယ်ဘယ်လို့လာကြလို့ဒီလိုတိုက်တွန်းတော့အဲ့ဒီသင်္ဆွေကြီးတရားလည်းမြတ်စွာဘုရားကမြင်ကြသေးဘူး။တောင်းရနေကြကြနဲ့ဒါလည်းညာနဲ့မတွေ့သေးလို့ပါပဲ။ညာနဲ့ပြမှဘုရားစစ်တရားမှဘုရားစစ်တရားမှပဲလို့တိကျကြုံနေတာ။ဥပမာတရားတကျွမ်းနဲ့သစ္စာကြီးတယောက်ကသူဟာတတိကျွမ်းခြင်းနဲ့သစ္စာကြီးပါပဲလို့ကျောင်းသားပြောနေတယ်ဆိုတော့အဲ့လိုဆရာကြီးကိုစေတေသေကလင်းတွေသေကရိယာတွေနဲ့ပြုမြင်ရပေမဲ့သူသေးကမမီဝဲမမီဝဲဘူးတဲ့သူတွေကဆရာကောင်းတမကောင်းပဲလို့ဧကမသုံးပြနိုင်နေဘူး။ဟောအင်မတန်ပြင်းထန်တဲ့ယောဂဝေဒနာရှင်တယောက်ကသူသေးကိုစားသုံးရလို့ရှင်းလင်းလင်းယောဂပြောက်သွားပြီဆိုတော့ဒီလိုယောဂပြောက်သွားတဲ့လူကတော့အဲ့ဒီဆရာကြီးကိုတကယ်ကိုးကွယ်လိုက်တဲ့ဆရာကောင်းတမကောင်းပဲလို့အင်္ဂမင်းကြီးယုံကြည်သွားတယ်ဒါပါသူလည်းတော့ဆိုရင်ဆရာရဲ့ဆွမ်းကြီးကိုသူကိုယ်တိုင်တွေ့ရလို့ပါပဲသာသနာတော်မှာလည်းဒါလိုပါပဲဆရာရဲ့ဆွမ်းကြီးကိုကိုယ်တိုင်ညာနဲ့တွေ့ဖို့လိုပါတယ်ဟောဒီစိတ်ငါဝရအရှင်ကုဏ္ဏညာညာစွာပြောတဲ့ဓမ္မစကြာတုတ်တရားတော်ကိုနားနေရင်မြတ်ဖို့နေပါကိုမျက်မှောက်တွေ့ပါတယ်ဒီတော့မှသူကဆရာစစ်ဆရာမှဟုတ်ပါပြီလေလို့ညာနဲ့တွေ့ပါတယ်ဒါဘုရားသံဃာကိုတွေ့ပြီးဘုရားကိုအငြင်းနေနေယူကြည့်သွားတာပဲဒီလိုဖြစ်သွားလို့တယ်ဒါကြောင့်မြတ်စွာဘုရားကဓမ္မပတ္တံတော်မံပတ္တိတခေါ်ထားတာဓမ္မတရားကိုပတ္တံတော်တွေ့မြင်သောပုဂ္ဂိုလ်ဒီမံငါဘုရားကိုပတ္တိတွေ့မြင်ပြီးဘုရားကိုတွေ့တာဘုရားကိုတွေ့တာဘုရားမတွေ့သေးရင်ဘုရားကိုကျောင်းတော်ကြီးမြင်နေရမယ်လို့တွေ့တယ်လို့မဆိုရသေးဘူးတွေ့ရမယ်တရားကဘာတွေလဲဆိုရင်မြတ်စွာဘုရားကယုံနဲ့နာဒီတရားနှစ်ပါးသာရှိတယ်ပုဂ္ဂိုလ်သာတော်မရှိဘူးအနိစ္စဒုက္ခအနတ္တသဘောတရားကြီးပဲလို့ဟောထားတယ်။အဲဒါကိုယောဂီပုဂ္ဂိုလ်တရားထုတ်နေရင်ဒီလိုဆိုရတွေ့ရတယ်။ဒီလိုအနိစ္စဒုက္ခအနတ္တသဘောတရားတွေကိုကိုယ်ဉာဏ်နဲ့သိချင်းလက်ပြရတဲ့ယောဂီဟာဘုရားကိုသိရတဲ့ဘိုးဘီယုံကြည်လာတယ်။
ညစာရသလားဟုတ်ပါသေးတယ်။တရားဟောထားတဲ့အတိုင်းပဲအခုငါတွေ့နေရတယ်။လုံးဝငမျိုးပဲရှိတယ်ဆိုတာလည်းဟုတ်သေးတယ်။အနိစ္စဒုက္ခမေတ္တာသဘောတရားတွေကြီးပဲဆိုတာလည်းမှန်နေတယ်။ဒါတွေကိုမြတ်စွာဘုရားကကိုယ်တော်တိုင်တွေ့ပြီးမှဟောထားတာပဲ။ဒါကြောင့်ဘုရားရှင်ပြန်မှဟုတ်ပါသေးတယ်လို့ယုံကြည်မှုကပိုးပြီးခိုင်မဲ့လာတယ်။ဘုရားဥပမာထဲမှာယောဂကျောင်းတဲ့လူကသိစေရဲ့ဆိုင်းကြီးကိုပြီးပြီးယုံကြည်သလိုပါပဲ။ဟုတ်ကဲ့မယ်ဒါတော့လည်းမပြည့်စုံနေဘူးဒီလိုသိကြတဲ့ယုံနာတွေကိုရှင်းရှင်းရှင်းနဲ့နောက်ဆုံးကြတော့ယုံနာသင်္ခါရအလုံးစိတ်သုံးနေတဲ့နိဗ္ဗာန်ကိုမဉဏ်ပုံဉဏ်နဲ့တွေ့သွားတယ်အဲဒီတော့မှမပြည့်ပြည့်နေအောင်သင်္ခါရနည်းကြီးတခါတည်းယုံကြည်သွားတာဒီလိုယုံကြည်တဲ့သရတရားရှိရမယ်ဒါဟာအဝိစ္စအဝိစ္စညာဖြင့်ပြည့်ဝင်၍ကိုယ်တိုင်တွေ့၍တရားကိုသိတဲ့ချင်းဘုရားရှင်ပြန်မှန်ပဲဆိုတာကိုသိကြသိပြီးတော့သဘာဝရင်းနဲ့ယုံကြည်တဲ့တရားတရားနဲ့တမန်လာတော့ပြည့်စုံတာတဲ့။ဒါကြောင့်မေဘုံနိဗ္ဗာန်တိုင်အောင်တရားတော်များကိုညာနဲ့တွေ့ပြီးတော့ဘုရားရှင်ပြန်မှန်ပဲလို့ထိုင်ငယ်ငယ်ကြီးယုံကြည်တဲ့တရားတရားနဲ့ပြည့်စုံရမယ်လို့ဆိုလိုရဲ။ဒီကရာတရားမျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဘုရားကိုဘယ်တော့မှမစွန့်နိုင်တော့ဘူး။ဘုရားဘာသာကိုဘယ်တော့မှမစွန့်နိုင်တော့ဘူး။တပူတွေကဘယ်လိုလဲပြောပြောသူရဲ့ယုံကြည်မှုတရားဟာမပြတ်နိုင်တော့ဘူးအခုဘုရားတွေမှမဟုတ်သေးဘူးနောက်နောက်ဘုရားတွေမှလည်းဒီဘုရားမြတ်စွာဘုရားကိုမစွန့်လို့နိုင်တော့ဘူးသူ့မှာပဲတော့မှဘုရားဘာသာမပြတ်တော့ဘူးလောကမှာသာသနာကျွယ်သွားရင်လည်းသူ့မှာတော့မကျွယ်ဘူးသူ့မှာသာသနာအများကြီးတည်ပါတော့တာပဲဒီလိုဉာဏ်နဲ့တရားကိုတွေ့ပြီးဘုရားကိုမစွန့်လို့နိုင်အောင်ထိုင်ငယ်နေနေယုံကြည်တဲ့တရားတရားရှိရမယ်တဲ့အသက်ကိုသတ်ပြမယ်လို့ဆိုတော့မှလည်းပဲဘုရားတရားကိုမစွန့်လို့နိုင်မယ်နဲ့ယုံကြည်မှုခိုင်မြဲနေရမယ်တဲ့ဒါကိုဆိုလို့တယ်ဒါကိုယ်စိတ်ထဲမှာတကယ်ဖြစ်နေကုန်နဲ့တိုက်ဆိုင်ပြီးကြည့်ဖို့တရားမှန်တစ်ခုပဲဗုဒ္ဓေအဝိစ္စပတာရိဏသမန္နာရတောလို့ဟောထားတဲ့ဒီတရားမှန်ကိုသမာလို့သူနဲ့မှတ်သားရအောင်ဟောဒီကသံဃုတ်ကလေးကိုကြက်ထားရမယ်ကဲသာဟုကိုကြည့်ကြသောတာပန်ဤကိုင်းကလေးပါလို့ခေါင်းတတ်ထားတယ်ဘုရားသွန်းဤတွေ့မြင်ပြီးယုံကြည်မြဲလာစွာဘုရားရဲ့သွန်းဤဂုဏ်တွေကိုဘုရားပြောခဲ့တဲ့အတိုင်းညာနဲ့တွေ့ပြီးဘုရားရဲ့ဗျာမံပဲလို့ယုံကြည်မှုဟာခံရနေရမယ်လို့ဆိုလိုတယ်ကဲဆိုကြရမယ်ဘုရားသွန်းဤတွေ့မြင်ပြီးယုံကြည်မြဲလာစွာဆိုတော့ဘုရားသွန်းဤတရားမှန်ကားပြီးသွားပြီဒုတိယတရားမှန်ကိုဟောကြစို့ဒါမေဝိသပတာရေနတရားကိုသက်ဝင်ယုံကြည်ရမယ်ဆိုရမှာယုံကြည်ရမယ်တရားကသောသောယောသတရားတွေကိုဆိုတာမဟုတ်ဘူးမေတရားဖို့တရားနိဗ္ဗာန်တရားဆိုတဲ့ဒီလောကုတ္တရာတရားကိုဆိုလိုတယ်ဒီလိုသာကိုငြင်းစင်နိုင်တဲ့မေတရားဖို့တရားနိဗ္ဗာန်တရားဆိုတာလောကမှာတရားရှိတယ်လို့ဒီလိုယုံကြည်ရမှာဒီနေရာမှာလဲဘုရားဘာသာဝင်ဆိုတော့ငငယ်တွေကဒီလိုယုံကြည်နေတာပဲလို့သင်မပြောကြည့်တယ်။အဲဒီလိုငငယ်တွေကမိဘဆရာတွေပြောနေယုံကြည်လာတာကတော့မိယောဖလာတရာပဲ။ဒီမိယောဖလာတရာလောက်နေတော့မလုံတော့သေးဘူး။ညာနဲ့ကိုယ်တိုင်တွေ့ဒီနှိမ့်ဆိုင်ချက်ယုံကြည်တဲ့တရားကတော့ဆိုလိုရဲ။ယူရာရဲ့သူကတော့အချိန်မီးလေးကခဏချင်းလေးဖြစ်လာတာ။ဆရာတော်တွေရဲ့ယောဂီမှာမဖြစ်ဘူးသေးတဲ့တမာရီတွေဒူးဒူးကြဲကြဲဖြစ်လာတာကိုတွေ့ရတယ်။ပြီးတော့ယုံနာအဖြစ်ဖြင့်အိစ္ဆရဒုက္ခနာတချက်တွေကိုသင်္ခေတ်ကြားပြီးတဲ့ဝိပဿနာဉာဏ်တွေသူသူကြားကြားဖြစ်လာတာကိုတွေ့ရတယ်။ပြီးတော့တရားဆိုတာတကယ်ဟုတ်တာပဲ။ဒီလိုအားထုတ်ရင်ဒီလိုသူသူကြားကြားဖြစ်ဖြစ်လာတာပဲလို့ဒီရေကသာပြီးယုံကြည်မှုတရားတွေတိုးတက်လာပြီ။ဒါပေမဲ့ဒါလောက်နေတော့မခံရသေးဘူး။ဝိပဿနာဉာဏ်အသင်္ခါရုပ္ပကဉာဏ်အထိဘလောက်ပဲကောင်းနေနေသူကပြည့်သွားနိုင်နေတာပဲ။တရားနဲ့ဝေသွားတဲ့ဆိုရင်ယုံမှုတွေဟာပေါ်တတော်ဖြစ်သွားနိုင်နေတာပဲ။ဟောဘယ်တော့မှမဖြစ်နိုင်တဲ့တရားကတော့ယုံနာတွေကိုမှတ်နေရင်အဲဒီယုံနာသင်္ခါရငြိမ်းညာကိုကျုပ်နဲ့ရောက်သွားတယ်။ဒီလိုရောက်သွားပုံကတော့တော်တော်ကြာမှအပြည့်စုံပြရမယ်။ဒီလိုမှားရတဲ့အာယုန်တွေရောမှတ်သိနေတဲ့စိတ်တွေရောယုံနာ
သင်္ခါရတွေအကုန်လုံးသူငင်းနေဆိုတာကနိဗ္ဗာန်ပဲ။အဲဒီညာကိုရောက်သွားတာကတော့မညာပုံညာပဲ။ဒါကြောင့်ဒီလိုညာကိုရောက်သွားတဲ့ပုဂ္ဂိုလ်မှာဩယုံနာသင်္ခါရဆင်းရဲတွေလုံးဝငင်းဆိုတာအဟုတ်ရှိနေတာပဲ။အဲဒီအင်းညာနိဗ္ဗာန်ကိုရောက်သွားတဲ့မေတ္တရားဖို့တရားဆိုတာတွေကလည်းအဟုတ်ရှိနေတာပဲလို့ဒီလိုသဘောကျသွားတယ်။ဒါတွေကအာထုနေပုဂ္ဂိုလ်တိုင်းတွေ့ကြတာတွေပဲ။ဒါကြောင့်ဘာမှယုံမအနေကြံမရှိတော့ဘူး။ယုံနာစင်ရည်ငိမ့်တာကိုလည်းကိုယ်တိုင်တွေ့ရတယ်။အဲဒီငိမ့်ရကိုလည်းမှတ်ရမှရင်ခဏခဏလည်းရောက်နေတယ်။ဒါတော့သူ့မှာရှင်းနေတော့တာပဲ။ဒါပေမဲ့ဘာဆိုတာမရှိဘူးလို့သူကဘယ်လိုပြောနေနေသူ့မှာလည်းရှင်းနေတာပဲ။ပြီးတော့အဲဒီဘယ်လိုနေမှတရားကကိလေသာကိုငင်းစေတယ်ဆိုရမှလည်းသူ့မှာဘာမှယုံမစရာမရှိဘူး။ဒီငိမ့်ရကိုရောက်တဲ့ရှင်ကစားပြီးတော့သူ့တဏ္ဍာမှာကိလေသာတွေကလည်းငြိမ်းနံမြငြိမ်းနေတယ်။ဒါကြောင့်မေဖို့နေပါကိလေသာကိုပယ်သနိုင်တယ်ငြိမ်းစေနိုင်တယ်ဆိုတာလေသူ့မှာရှင်းနေတော့တာပဲ။ဒီအားထုတ်ရင်ကိလေသာငြိမ်းတယ်။နည်းနည်းအားထုတ်ရင်နည်းနည်းငြိမ်းတယ်။နည်းနည်းအားထုတ်ရင်နည်းနည်းငြိမ်းတယ်။အပြည့်စုံအားထုတ်ရင်အကုန်လုံးငြိမ်းတယ်ဆိုတာသင်္ကေတမျိုးကြီးယုံကြည်သွားကြတာပဲ။ခုနပြောခဲ့တဲ့သစ္စာကြီးဥမာထဲမှာသစ္စာပြီးယောဂကျောက်တဲ့လူကအဲဒီသစ္စာစွမ်းကြီးကိုကိုယ်တိုင်တွေ့ကြည့်သိရတယ်လို့ပါပဲ။ဒီလိုတရားရဲ့စွမ်းရည်ကိုကိုယ်တိုင်တွေ့ပြီးမေဖို့နေရန်တရားရဲ့ပုံမှန်မပြတ်ပြဲနိုင်အောင်ခိုင်ခိုင်မြဲမြဲယုံကြည်တဲ့တရားတရားနဲ့လည်းပြည့်စုံရမယ်တဲ့။ကဲဆိုကြရမယ်။ဓမ္မစွမ်းရည်တွေ့မြင်ပြီးယုံကြည်မြဲလာစွာဆို။ဓမ္မစွမ်းရည်တွေ့မြင်ပြီးယုံကြည်မြဲလာစွာတရားနဲ့တရားမှန်ကိုဟောကြတော့ဗံငေဝိသသာရီနဲ့ဗံငါနဲ့တက်ဝင်မျိုးကြီးရမယ်ဆိုရမှာဗံငါဆိုတာကမဲရောက်ကိုရောက်အရိယပုဂ္ဂိုလ်ကောင်းဗံငါကိုဆိုလို့တယ်သောတာပန်သုရကအနာဂါယနာဆိုတဲ့ဒီအရိယဗံငါကိုသာဆိုလို့တယ်ဒါကြောင့်လောကမှာတရားကျင့်သုံးပြီးတော့ကိလေသာတွေပြင်းနေတဲ့သောတာပန်သုရကအနာဂါပုဂ္ဂိုလ်တွေဆိုတာဧကန်ရှိတယ်ကိလေသာလုံးဝငြိမ်းနေတဲ့ယန္နာပုဂ္ဂိုလ်တွေဆိုတာဒေတာရှိတယ်လို့ဒီလိုခိုင်ခိုင်နေနေယူကြည်ရမှာဒါကလည်းကိုယ်တိုင်ကတရားအာမထုတ်ဘူးသေးဘူးအဲကိုယ်တိုင်ကတရားအာမထုတ်ဘူးသေးလို့ကိုယ်တဏ္ဍာမှာကိလေသာငြိမ်းမှုမရှိသေးရင်ဒီလိုကိလေသာငြိမ်းတဲ့အရိယာပုဂ္ဂိုလ်တွေရှိတယ်ဆိုတာကိုယူမြင်မှလည်းယူမယ်ဟောအခုတရားပြည့်စုံနေတဲ့ပုဂ္ဂိုလ်မှာတော့ကိုယ်တိုင်ကအရိယာတန်ခါးတွေအပါဝင်သောတာပန်ဖြစ်နေတာကိုဒီတော့တန်ခါးနဲ့စပြီးယူမှကြဘယ်ရင်ရှိတော့မလဲရသကြီးဆုံးမတယ်လိုက်နာပြီးတော့ငါလိုပဲအထောက်ကြလို့ငါလိုပဲကိလေသာတွေဒီတိုင်းငြိမ်းနေတဲ့သောတာပန်တန်ဃာတွေဆိုတာလည်းအေကံရှိတယ်။ဒီကိုတို့ပြီးအထောက်သွားရင်ဒီကိလေသာတွေအကုန်ငြိမ်းနေရဟန္တာဒီအေကံဖြစ်သွားတော့မှာပဲ။ဒါကြောင့်လောကမှာဒီကမြင်ရတဲ့သရဂံအနာဂံရဟန္တာတွေဆိုတာလည်းအေကံရှိတယ်လို့ဒီလိုတန်ဃာတွေယုံကြည်မှုဟာမပြတ်နိုင်တော့ဘူး။ဒါတန်ဃာရဲ့စွမ်းကြီးကိုကိုယ်ရညာနဲ့တွေ့ဒီယုံကြည်တဲ့တရားတရားပဲခုနကပြောတဲ့ဥပမာထဲမှာယောဂကျောက်တဲ့လူကသူလိုပဲစိတ်စားပြီးယောဂကျောက်တဲ့လူတွေလည်းရှိရဲဆိုတာကိုယ်ရင်ဒိဋ္ဌသိရတယ်လို့ပါပဲဒီလိုထိုင်နေတဲ့တရားနဲ့လည်းပဲပြည့်စုံရမယ်ကဲဆိုရမယ်တန်ခါစွမ်းဤတွေ့မြင်ပြီးယုံကြည်မြဲလာစွာဆိုတန်ခါစွမ်းဤတွေ့မြင်မှန်ကြီးရောက်လာပြီအရိယာတို့ညာနိုးတဲ့သီလကိုအရိယကန္တသီလလို့ခေါ်တယ်အရိယာတွေကဘယ်လောက်ညာနိုးသလဲဆိုရင်အရိယပုဂ္ဂိုလ်ဟာဒီသီလကိုဒီဘဝမှာလာမဟုတ်သေးဘူးနောက်တော့ဘဝတွေမှာလည်းမပြည့်ရအောင်စောင့်ထိန်နေသွားတယ်ဒါတော့မှပြည့်စီရဟုဒါကြောင့်အရိယကန္တအရိယာတို့ညာနိုးတဲ့သီလလို့ဆိုထားတယ်အဲဒီသီလကဘယ်ဟာလဲဆိုရင်အခုလူတွေစောင့်တည်နေကြတဲ့၅ပါးသီလပါပဲအရိယာမာဒီ၅ပါးသီလသိက္ခာပုံများကိုကျူးလွန်လို့တဲ့စိတ်ကျူးလွန်နေအောင်ပြစ်ဒဏ်နဲ့အကုသိုလ်စိတ်မဖြစ်တော့ဘူးသီလမစင်ကြယ်မှာသီလပြည့်မှာကိုဆိုရင်လည်းရှိတယ်နေရာစင်ကြယ်အောင်စောင့်ထိန်နေတယ်ဒီလိုစောင့်ထိန်တာကလည်း
နာမှာတရားထုတ်ထားတာပဲအရွယ်ကကြည့်ပြီးသူများကြည့်ရလိမ့်မယ်အစရည်ချင်းဒီလိုဟန်းဆောင်ပန်းဆောင်မဟုတ်ဘူးရေကျွတ်ထားတဲ့ပုဂ္ဂိုလ်မှာအညစ်အကြေးမလူးသေးချင်တာလို့သူ့ပင်ကိုယ်ရဲ့စိတ်သဘောအတိုင်းကိုစင်ကြယ်စေချင်လို့စင်ကြယ်အောင်စောင့်သိနေတာပဲဒီလိုဟန်းဆောင်ပန်းဆောင်မျိုးမဟုတ်ပဲဒါကြီးစင်ကြယ်ခြင်းနဲ့စိတ်ရင်းနဲ့သိသိဒီစင်ကြယ်နေတဲ့ဒီလနဲ့လည်းပြည့်စုံရမယ်တဲ့ကဲဆိုရမယ်အရိယာကန္တငါးသီလလုံးဝပြည့်စုံရာဆိုအရိယာကန္တငါးသီလလုံးဝပြည့်စုံရာအရိယာကန္တငါးသီလလုံးဝပြည့်စုံရာအရိယာကန္တငါးသီလလုံးဝပြည့်စုံရာအခုပြောရတဲ့အတိုင်းဘုရားတရားသံဃာမယုံကြည်မှုသရာတရားက၃ပါးလုံးဝစင်ကြယ်တဲ့သီလကတည်းကဒီလေးပါးဟာဓမ္မရာဘတရားမှလေးပါးပဲမှန်နဲ့တူတဲ့သောတာပန်ရဲ့ဂုဏ်ရင်ကတရားလေးပါးတဲ့ဒီတရားမှလေးပါးနဲ့ပြည့်စုံရမယ်လို့ဆိုလိုတယ်ကဲဆိုရမယ်ညသောတာပန်တရားမှလေးရန်ဆုံးနေရဆိုညသောတာပန်တရားမှလေးရန်ဆုံးနေရဓမ္မရတရား၄ပါးနဲ့ပြည့်စုံရင်ဘယ်သူကမှမေးနေဘူးမလို့တော့အတ္တနာဝအတ္တနာပြကရိယာလို့ဆိုတဲ့အတိုင်းငါဘုရားဗာဖြစ်နေပြီအပယ်၄ပါးကိုမကြနိုင်တော့ဘူးလို့သူကပြောပြနိုင်ပါရဲ့ကဲဆိုရမယ်ကိုညာခြင်းကိုယ်တိုင်ချင်းအသိဆုံးပြရာဆိုဉာဏ်ဖြင့်သက်ဝင်တယ်ဆိုတာကဘယ်လိုလဲဆိုရင်ယုံနာအဖြစ်ဒီအနိစ္စဒုက္ခအနတ္တချက်တွေကိုတိုင်းပိုင်းနေပြီးတဲ့ဉာဏ်နဲ့သက်ဝင်ကြရမယ်။နောက်ဆုံးမှာမဲ့ဉာဏ်ဖုံဉာဏ်နဲ့မိဂံကိုပြီးပြီးတော့လည်းသက်ဝင်ရမယ်။ဒီလိုသက်ဝင်ပြီးခန္ဓာမျိုးရဲ့ကြည့်တဲ့တရားတရားဖြစ်ရမယ်။ဒီထဲမှာမိဂံကိုသက်ဝင်ပုံကအရေးကြီးဆုံးပဲ။ဒါကြောင့်မဲ့ဉာဏ်ဖုံဉာဏ်နဲ့မိဂံသက်ဝင်ပုံကိုမိမိနဲ့ပညာကထုတ်ပြီးဟောရမယ်။ဒီမနာမင်းကြီးကအရှင်ဘုရားမိဂါဆိုတာဟာဘယ်နဲ့နေပါတော့ဘယ်လိုအဆင်းရောက်ရှိပါတော့ဘယ်လိုပုံသဏ္ဍာန်အရွယ်ပမာဏရှိပါတော့လို့မေးတော့အရှင်သာရဲ့သင်ကမိဂါဆိုတာဟာဘယ်လိုအဆင်းရောက်မှမရှိဘူးပုံသဏ္ဍာန်လည်းမရှိဘူးအလားတူပမာဏလည်းမရှိဘူးလို့ဒီလိုပြောတာကိုဘုရားမင်းကြီးကဒါချင်းအဲ့ဒီမိဂါကိုမြတ်မတို့ရဲ့ဓမ္မဘယ်လိုများတွေ့ပြီးသိတော့ပါသလဲလို့ဖတ်ပြီးတော့မေးကြတယ်။ဒီလိုသင်္ခါတေင္ကမိဂါမြတ်တော်ပြုဖို့ဒီလိုရှင်းပြပြထားပါလေ။သတ္တာတသိတံပရပရမနတိကောတောဘူတံပမတိကမိတောအဘူတံအဇမတိအဘူတံမနုပါတောမဟာရဇသမ္မာပတိပန္နောလေကာနသစ္စိကောတိဒီဥစ္စတိအပရာပရံဓမ္မပိဓမ္မအစဉ်စဉ်မနေ့ဒီကရတာနှလုံးသွင်းရှုမှတ်နေတော့တာတာထိုယောဂီပုဂ္ဂိုလ်ဤတန်စေတံနှလုံးသွင်းရှုမှတ်နေတဲ့သူစိတ်ကလေးသည်ပရာပရာအဆင့်အဆင့်မနေ့ဒီကရတာနှလုံးသွင်းရှုမှတ်နေခြင်းနှလုံးသွင်းရှုမှတ်နေတော့ဘဝတံမပြတ်ဖြစ်နေသောယုံနာရင်ကိုကာမတေကမေတွာကျော်လွန်၍အဘဝတံမပြတ်ဖြစ်နေသောယုံနာရင်ကြောင့်ဉာဏ်ဆန့်ကျင်တဲ့သဘောတည်းသို့အဇမတိသက်ဝင်၍သွားလေတော့သည်တဲ့မပြတ်ဖြစ်နေတဲ့ယုံနာတွေကိုစင်္ဃစင်္ဃမှတ်နေရင်လည်းအဲဒီယုံနာတွေလုံးဝမရှိရာကိုကြောက်ရောက်သွားတယ်လို့ဆိုလိုတယ်။ဒီနေရာမှာဘဝတဆိုတာကမပြတ်ဖြစ်နေတဲ့ယုံနာသင်္ခါရတွေပဲ။အဘဝတဆိုတာကတော့အဲဒီယုံနာသင်္ခါရတွေရဲ့ကြောင်းများဆန့်ကျင်တဲ့တရားပဲ။ယုံနာသင်္ခါရတွေရဲ့ကြောင်းများဆိုတော့ယုံနာသင်္ခါရတွေလုံးဝမဟုတ်တာပဲ။ယုံနာသင်္ခါရတွေလုံးဝမရှိတဲ့သဘောတရားပါပဲ။ဥပမာအမောင်ရဲ့ဘုံကဆိုရင်အလင်းပဲ။လင်းရဲ့ဘုံကဆိုရင်လည်းအမောင်ပဲ။အမောင်ထဲမှာအလင်းမရှိဘူး။အလင်းထဲမှာလည်းအမောင်မရှိဘူး။ဒါလို့မပြတ်ပြင့်နေတဲ့ယုံနာရဲ့ယုံညာဆိုတာမပြတ်ပြင့်နေတဲ့ယုံနာတွေမဟုတ်တာပါပဲ။အဲဒီယုံနာတွေ
လုံးဝမရှိပဲစိတ်ပင်ကျင်းငြိမ်နေတဲ့သဘောပါလေယောဂီဟာဖြစ်ပြတဲ့ယုံနာကိုမှတ်နေရင်ဖြစ်ပြတဲ့ယုံနာကိုမှတ်ရင်မှတ်ရင်နဲ့အဲဒီယုံနာစိတ်ပင်တဲ့သဘောလေးကိုသုတ်ကနေကြောက်သွားတယ်အဲဒီလိုအာယုံရောမှတ်စိတ်ပါသူ့ညာကိုရောက်သွားတာဟာလုံရန်ကိုမျက်မှောက်တွေ့တာပါပဲဒါကြောင့်မဟာသံဃာတော်မင်းကြီးသာမပတိပန်တော်ဤလာမှာသွားခြင်းငယ်သည်ဖြစ်၍အဘူတံလုပ်ပါတော်မပြတ်ဖြစ်နေတဲ့ယုံနာရင်ကြောင့်များဆန့်ကျင်တဲ့သဘောတည်းသို့ဆက်ရောက်သွားတဲ့ယောဂီပုဂ္ဂိုလ်ကိုနိဗ္ဗာန်တသိကရာတိနိဗ္ဗာန်ကိုမျက်မှောက်ပြုသူဟူ၍ဩစတိခေါ်ဆိုအား၏နိဗ္ဗာန်ကိုမျက်မှောက်ပြုရဲဆိုတာဒါပါပဲနိဗ္ဗာန်ဆိုတာငြိမ်းတာပဲငြိမ်းစရာဘသူရဲ့ငြိမ်းတယ်လဲသင်္ခါရဒုက္ခတွေငြိမ်းတယ်သင်္ခါရဒုက္ခတွေဆိုတာမပြတ်ဖြစ်ခြင်းတဲ့ယုံနာတွေပဲဒါကြောင့်မပြတ်ဖြစ်ခြင်းတဲ့ယုံနာတွေပြတ်ငြိမ်းသွားတာဟာနိဗ္ဗာန်ပါပဲယောဂီဟာမပြတ်ဖြစ်ခြင်းတဲ့ယုံနာတွေကိုရှုမှတ်နေရင်အဲဒီယုံနာတွေအကုန်လုံးသုံးညာကိုရောက်သွားတယ်ပဲအဲ့ဒါဟာနိဗ္ဗာန်ကိုမျက်မှောက်ပြုတာပါပဲတဲ့နိဗ္ဗာန်မျက်မှောက်တွေ့ရင်ဘာတွေနဲ့တွေ့ရမလဲဆိုတော့လက္ခဏာရတာပစ္စုပ္ပန်အနေနဲ့တွေ့ရမယ်အဲဒီနိဗ္ဗာန်ရဲ့လက္ခဏာရတာပစ္စုပ္ပန်ကိုလေလေနဲ့မှရအောင်ဟောဒီမှာကောင်းမှုကလေးစီထားတယ်သာဥမှကြီးကမြတ်မောပြရတာနိဗ္ဗာန်လက္ခဏာရတာတစ္ဆု